ကျွန်တော်မြန်မာတက်မတော်နဲ့ပူးပေါင်းဆောင်ရွက်နေတဲ့မျိုးချစ်ဝါဒီတယောက်ပဲဖြစ်တယ်။ဒူဝါလက်ရှိလားဆိုရင်နေမယ်တော့ကျွန်တော်မနေမှန်အောင်ပြောစားရေးပြောနေရတာဘယ်သူမှမသိဘူး။ပါးရေးလည်းမသိဘူးချက်ကြီးလည်းမသိဘူးမေဖို့လည်းမသိဘူးဒူဝါလက်ရှိလားကိုအဲဒူဝါလက်ရှိလားဆိုရင်နေမယ်နဲ့အဲ့လိုလူသားမျိုးကလည်းပြည်တော်မြန်မာနိုင်ငံတော်ကြီးကိုကိုစားပြစ်ပြီးတော့ခေါင်းဆောင်လုပ်ခွင့်မရှိဘူး။လုပ်လို့လည်းမရဘူး။လုပ်လို့လည်းလက်မခံဘူး။ပါးရေးလို့ချက်ကြီးလို့လက်မခံဘူး။ဒူဝါလက်ရှိလားကိုလာအနေငယ်ပျောက်ချင်းမလားပျောက်ွယ်နေတဲ့စစ်ကောင်စီလိုပြီးဒူရီယာမိုဟိန်ပြန်ပေါ်လာပြီးအယူကြီးတမဒဒူဝါလာရှိလာကိုသူ့အနေနဲ့နာမည်တောင်မှအောင်မခေါ်တတ်ဘူးတာအေးမေဖို့ချက်ကြီးတို့ကလည်းလက်မခံဘူးဆိုပြီးအယူကြီးနဲ့ဒေါ်အောင်ဆန်းစုကြည်ကြားတေးခွဲမှုတွေစတင်ပြုလုပ်လာပြီးဆိုတဲ့သတင်းနဲ့အတူတော်လန်ရေးအဖွဲ့များအင်အားရုပ်လျှော့စေရန်နဲ့ညီညွတ်မှုပြပြအောင်တွေးခွဲမှုတွေနဲ့အတူစိတ်သက်စစ်ဆင်ရေးပုံမှုလှုပ်ဆောင်လာနေပြီလို့ယာယီတမဒကသတိပေးလိုက်တဲ့သတင်းတွေပါတင်ဆက်ပေးချင်ပါတယ်အကြံဖတ်စစ်တပ်လုံးဝပြိုလဲလူနည်းဖြစ်နေပြီးသိမရသိမရအခြေအနေကိုရောက်နေပြီလို့အမျိုးသားညီညွတ်ရေးအစိုးရ UNG ယာယီတမရဒူဝါလာရှိလာပြောဆိုလိုက်တာပါဩဂုတ်လ15ရက်နေ့တွင်ကျင်းပခဲ့သည့်အမျိုးသားညီညွတ်ရေးအစိုးရ၏အစိုးရအဖွဲ့အစည်းဝေးတွင်ယာယီတမရဒူဝါလာရှိလာကအထက်ပါအတိုင်းပြောဆိုလိုက်ခြင်းဖြစ်ပါတယ်အကြံဖတ်စစ်ကောင်စီသည်လုံးဝပြိုလဲလူနီးပါးဖြစ်နေပြီးသိမရသိမရဖြစ်လာချိန်တွင်တော်လန်ရေးအဖွဲ့များအင်အားရုပ်လျှော့စေရန်စိတ်သက်စစ်ဆင်ရေးပုံမှုလှုပ်ဆောင်လာကြောင်းယာယီတမရကပြောဆိုလိုက်တာပါကျွန်တော်အနေနဲ့အစိုးရအဖွဲ့ဝင်အားလုံးကိုအလေးနက်ထားတိုက်တွန်းချင်တာကတော့ဒီအချိန်မှာမိမိတို့အားလုံးရဲ့ဝိုင်းဝန်းကြိုးပမ်းမှုကြောင့်အကြမ်းဖက်စစ်တပ်လုံးဝပြိုလဲလူနည်းဖြစ်နေပြီးထိမရသိမရအခြေအနေကိုရောက်နေပြီဖြစ်ပါတယ်ဒီလိုဖြစ်လာတော့တစ်ဖက်ကမိမိတို့တော်လှန်ရေးအဖွဲ့ကိုအာရုံရော့သွားအောင်စိတ်သက်စစ်ဆင်ရေးပုံမှုလှုပ်ဆောင်လာတာကိုတွေ့ရမှာဖြစ်ပါတယ်ညီညွတ်မှုပြပြအောင် Local PDF နဲ့ PDF တွေကြားတွေးကွဲမှုတွေလှုပ်ဆောင်လာတာတွေ့ရပါတယ်UNG အစိုးရနဲ့ပြည်သူကြားအထင်လွဲမှုဖြစ်အောင်အကွက်စင်လှုပ်ဆောင်လာနေတာရှိနေပါတယ်။နောက်ပြီးမှ UNG အစိုးရအတွင်ဝန်ကြီးများကြားအချင်းချင်းနားလည်မှုမရှိအောင်လှုပ်လာတာတွေ့ရမှာဖြစ်ပါတယ်။ဒါကြောင့်မိမိတို့ရည်မှန်းချက်ပန်းနိုင်ဖြစ်တယ်။စစ်အာဏာရှင်နဲ့အာဏာရှင်ဟူသည်များကိုအဆုံးသတ်ဖြတ်သိမ်းရေးအနာဂတ်ဖက်ဒရယ်ဒီမိုကရေစီနိုင်ငံထူထောင်ရေးတို့ကိုမျက်ခြေမပြတ်တဆိုင်မမတ်လှုပ်ဆောင်ဖို့လိုပါတယ်လို့တမရဒူဝါလာရှိလာကပြောဆိုသည့်ထို့ကြောင့်တော်လန်ရေးတွင်တဦးနှင့်တဦးနားလည်မှုအပြည့်တည်ဆောက်ပြီးခွင့်လွှတ်မှုများဖြင့်စစ်ကောင်စီ၏တွေးခွဲမှုကိုကြော်လွှားနိုင်မည်ဖြစ်ကြောင်းတမရကတိုက်တွန်းပြောဆိုသွားတာပါထို့သောလှုပ်ဆောင်ရာတွင်တဦးနှင့်တဦးတစ်ဖွဲ့တည်းနားလည်မှုအပြည့်ရှိအောင်တည်ဆောက်ရမှာဖြစ်ပါတယ်အချင်းချင်းလှုပ်ဆောင်မှုတွေမှာလိုက်ရောညီထွေမှုရှိဖို့စိတ်ရှည်တည်ခံကြဖို့ကိုချင်းစာနာတရားအပြည့်အဝရှိဖို့ခွင့်လွှတ်တတ်ဖို့လည်းလိုပါတယ်အဲ့လိုလှုပ်ဆောင်မှုသာလျှင်တော်လန်ရေးမှာစစ်ကောင်စီရဲ့ထိုးနှက်မှုကိုကြော်လွှားနိုင်မှာဖြစ်ပါတယ်လို့တမရကတိုက်တွန်းပြောဆိုသွားပါတယ်အမျိုးသားညီညွတ်ရေးအစိုးရအနေဖြင့်ပြည်သူအသက်အိုးအိမ်စည်းစိမ်ကိုကာကွယ်စောင့်ရှောက်ရန်နှင့်စစ်ကောင်စီ၏ထိုးစစ်ကြောင့်ဒုက္ခခံစားနေရသည့်ပြည်သူလူထုကိုကူညီကယ်ဆယ်ရေးလှုပ်ဆောင်ရမည်ဖြစ်ကြောင်းတမရကမှာကြားပြောဆိုသည်စစ်ကောင်စီလော်ဘီမိုးဟိမ့်မှပထမဆုံးဒေါ်အောင်ဆန်းစုကြည်နှင့်ဦးအောင်ကြည်ညွန့်ကိုတွေးခွဲစကားဆပြောလာတာပါသူကဘာပဲဖြစ်နေဖြစ်နေ NLD ရဲ့ဥက္ကဋ္ဌဒီနေ့ဒီဖြစ်ဖြစ်သူတို့ကိုယ်တိုင်ရွေးချယ်ထားတဲ့ NUG ရဲ့အကြံဖက်တရားမွင့်အစိုးရရဲ့ဒိုင်မန်ဂန်ပုတ်ကိုမတော်စုပါတယ်နော်အဲ့တော့အောင်ကျင်းကျုံမေ့နေလို့အောင်ကျင်းကျုံကအကုန်မေ့သွားပြီးတော့အာနာငါဖမ်းပြီးတော့ပြပမှာအဲဒီတများများနဲ့သဘုံလို့စားရရတာကိုတွေ့နေတဲ့အောင်ကျင်းကျုံကငါတို့မထောက်ခံရင်ငါတို့ပြစ်ပယ်ငါတို့ NUG PDF CRPH ကိုလက်မခံရင်ဒေါ်စုလည်းတော်နိုင်မယ်ဆိုတော့ဒေါ်စုလည်းဖြုတ်ချမယ်ပေါ့ဒါပေမဲ့ကျွန်တော်ဒီညမှာတော့အောင်ကျင်းကျောင်းဟာဒေါ်စုကိုလှမ်းနိုင်မလားရှင်းနိုင်မလားဒေါ်စုငါတို့ CEC NLD CEC ကိုမတိုင်ပေမဲ့ဒေါ်စုအတင်းနင်ဘာမှလုပ်လို့မရဘူးလုပ်ခွင့်မရှိဘူးလို့ပြောတာကအောင်ကျင်းကျောင်းလို့အဆင့်ကအဲ့ဒါမြေမို့တောင်စည်းစည်းနဲ့ပေါက်တာပဲဒါအပြင်ဒေါ်စင်မအောင်တို့ဟာလည်း CIA အသားအယောင်တွေပြနေပြီးဒေါ်အောင်ဆန်းစုကြည်ပြုတ်ကြရေးဟာသူတို့ရဲ့ပထမရည်မှန်းချက်လို့မိုးဟိန်းကဆိုပြန်ပါတယ်နိုင်ငံခြား CIA ထောင်နေခိုင်းပတ်တယ်အကုန်လုံးသူတို့မျက်လုံးနဲ့မျက်နှာကိုကြည့်လိုက် CIA ရဲ့ငွေစားထားတဲ့အနက်နေ CIA မျက်နှာတွေပေါ်နေတယ်ဒေါ်လာတွေမျိုးချထားတဲ့အသားယောင်ကြီးဖြစ်နေပြီဇမောင်တို့ကမိုးစော်တို့ရီမွန်တို့မျက်နှာတွေကြည့်လိုက်အမေရိကန်ဒေါ်လာတွေနဲ့မျိုးချထားတဲ့အသားယောင်တွေအတန်တွေဖြစ်နေပြီအသူတို့ရဲ့ရီမန်းချက်ကတမတော်ဖြုတ်ချရေးမဟုတ်ဘူးဒေါ်စုပျောက်ကွယ်သွားရေးသာဖြစ်တယ်အဲ့နိုင်ငံကြီးတွေ့35နှစ်အတွေ့အကြုံရောက်ဒီစကားကိုပြောတာဖြစ်တယ်ရှင်းတယ်နော်အဲ့တော့ပြောရတာအပိုင်ပြောရတယ်
သူတို့ရဲ့နံပါတ်၁ရန်သူတော်စုတောက်ွယ်သွားပြီးဒစ်စပီးယာတော်စုတောက်ွယ်သွားပြီးနိုင်ငံရေးမှာအသက်မရှိတော့မှဇီဝင်ချွတ်သွားမှတော်စုနိုင်ငံရေးအားနည်းသွားမှတော်စုဒီဘာမောက်သုံးလို့မရတဲ့ဒေါ်စန်းစုကြီးဖြစ်သွားမှ NUG လွတ်ချံလို့လို့ရမယ်ဒီနောက်မှာဒူဝါလာရှိလာကိုတာအေးလို့ချက်ကြီးတိုက်ကလက်မခံဘူးဆိုလိုက်ပြီးမန်ဝန်ခိုင်တန်းဟာလည်း NLD ကမဟုတ်ဘူးလို့ပြောပြန်ပါတယ်ကျွန်တော်တို့မသိဘူးဒူဝါလာရှိလာကိုဒူဝါလာရှိလာဆိုတဲ့နာမည်တော့ကျွန်တော်မနေ့မှန်အောင်ပြောသားရေးပြောနေရတာဘယ်သူမှမသိဘူးတိုင်းလည်းမသိဘူးချက်ကြီးလည်းမသိဘူးမေဖို့လည်းမသိဘူးဒူဝါလာရှိလာကိုအဲဒူဝါလာရှိလာဆိုတဲ့နာမည်နဲ့အဲ့လိုလူသားမျိုးကလည်းပြည်တော်မြန်မာနိုင်ငံတော်ကြီးကိုကိုစားပြစ်ပြီးတော့ခေါင်းဆောင်လုပ်ခွင့်မရှိဘူးလုပ်လို့လည်းမရဘူးလုပ်လို့လည်းမခံဘူးပါရုချက်ကြီးတို့လက်မခံဘူးဒူဝါလရှိလာကိုမြန်မာနိုင်ငံရဲ့သမ္မတဖြစ်နေဒူဝါလရှိလာလုံးလုံးမရဘူးလုံးလုံးမရဘူးနော်အပြတ်ပြောလိုက်မယ်ချက်ကြီးတို့လက်မခံဘူးအဲ့ဒီအခါမှာကျွန်တော်ပြောချင်တာ NLD ထဲမှာဒီနေ့ NUG ထဲမှာ very effect ကလည်းဒူဝါလရှိလာမန်ဝင်းကိုင်တန်းဆိုတာဒေါ်အောင်ဆန်းစုကြီးဖန်တီးခဲ့တဲ့ရှုံးကိုလုံးလိုက်တဲ့ရုပ်လေးတယောက်ကဖြစ်တယ်ဒူဝါလရှိလာကတော့ဒေါ်စုတော်မဖန်တီးဘူးသူ့ဘက်သူဖြစ်လာတဲ့ရှင်ရုံဒေါ်စုလက်ထဲတော်မရောက်ဖူးလိုက်ဘူးဒေါ်စုလက်နဲ့မထိဘူးမန်ဝဲကန်အတန်းကဒေါ်စုလက်ဖြားနဲ့ထိဘူးသေးတယ်နော် NLD လို့ပြောလို့ရတယ်အဲ့တော့ NUG ကဘာလဲဆိုတော့ NLD လည်းမဟုတ်ဘူးဒေါ်စုပြောတဲ့စကားမမှားဘူးဒီနောက်ဦးရီမွန်နဲ့ဒေါ်စင်မာအောင်တို့ဟာလည်းဒေါ်အောင်ဆန်းစုကြည်ရဲ့လူယုံတော်တွေမဟုတ်တယ်လို့သိရှိခြင်းလည်းမရှိဘူးလို့ဆိုပြန်ပါတယ်အဲ့တော့ NUG ထဲမှာ NUG ဇင်မာအောင်ยีมอนแอนยีมอนสวดอสุก้องหนอมไม่เห็นบุจนกระทั่งยีมอนดอสุไม่ติดอยู่ซิซิจีบอกไปมั้ยยีมอนเลยซ้านี่ล่ะตะปอดอย้ายซ้านี่ล่ะยีมอนจีรอกกันนี่ไปรอจีรอกกันยัวตายีมอนอ่ะย้ายซ้าลงเนี่ยดอสุโตยีมอนดอซ้านี่ไม่ติดบุตุ๊กโกตุกาวเอ๋ยวินญีบาญาซุซี้เอ๋ยญีเบ้อ่ะเบ้ซี้อ่ะต้อเวลามั้ยซี้เอ๋ยญีกวยพี่รอเจียเตียนท้าพี่รอย้ายซ้าลงนี่ล่ะเยอะตะมะๆเนี่ยเยอะตะมะตอนไหนลงนี่ล่ะဒေါ်အောင်ဆန်းစုကြီးမတည်ဘူးဒေါ်အောင်ဆန်းစုကြီးကမတည်ပဲနဲ့ဒေါ်အောင်ဆန်းစုကြီးကမထောက်ခံမနဲ့ဒေါ်စုလက်ကနေမမ်းမမှုတ်ပဲနဲ့ဒေါ်စုလက်နဲ့ထိတွေ့မှုမရှိပဲနဲ့ဘယ် NLD မှာဖြစ်ခွင့်မရှိဘူးအဲ့ဒါကိုတည်လို့ဇင်မောင်တို့အရင်တုံ့လုံထောက်ထားသွားတာဇင်မောင်အဆင့်က NLD မှာတန်းစီနေလို့ရှိရင်အဆင့်1,500နဲ့600လောက်မှာပဲရှိတယ်တက်ကနေဒေါ်စုကတက်ဆိုလို့ရှိရင်ဇင်မောင်အဆင့် 1,500-600 ကျော်လောက်မှာပဲဇင်မောင်ကကွက်ကွက်ရေးရှိတာမိုးစော်ဦးဆိုတော့အဆင့် 5,000 လောက်မှာပဲရှိတယ်ဒါအပြင်ဒေါက်တာဇော်ဝေစိုးပါဝေဖန်သွားပြီးသူဟာလူတိုင်းကို NLD ဟုတ်မဟုတ်လိုက်ကြည့်ပေးတတ်တယ်လို့ဆိုသွားပါတယ်။ဒါကနိုင်ငံရေးစကလုံးဇော်ဝေစိုးရဲ့တခုတည်းသောနိုင်ငံရေးစကလုံးကဒီနေ့ကနောက်ဆုံးတိုက်ပွဲပဲလေ။ကိုဗစ်လက်တလူပဲပြောတာပဲ။ဒါနဲ့ပဲလို့ဆားသွား။နောက်ဆုံးတိုက်ပွဲ။အဲ့ဒါဇော်ဝေစိုးပဲ။ကျွန်တော်လိုက်ကြည့်ခိုင်းကျွန်တော်အခမဲ့ကြည့်ပေးမယ်။ဒီကောင်ဘာလဲဆိုတော့ကျွန်တော်လူခွဲပေးမယ်။အဲ့တော့ကြွန့်ကျင်တယ်။ဒီကောင် NLD ဟုတ်လားမဟုတ်လားဆိုတော့ NLD ရလား NLD အဆက်လားအတူလားဒီကောင်အယောင်လားဒီကောင်အချောင်သမားလားဆိုတော့ကျွန်တော်ရုပ်ကြည့်တတ်တယ်ကျွန်တော်အလကားလိုက်ကြည့်ပြီးမယ်ကျွန်တော်ခေါ်ဝိုင်းနော်အော်ချင်းတော့ကြည့်တာနဲ့တည်တယ်ရင်းမကျွန်တော်ကြည့်လိုက်တာနဲ့တည်ရရသမားတစ်သက်လုံးဒီကောင် तू ရဲ့ဘဝရဲ့အန်တီမတ်ရေမှန်ချက်ကရဲတော့ပြီးတော့ AC တေးတေးထီကိုအရက်ကောင်းကောင်းလေးကိုတေးတဲ့ထီကိုမပြတ်တမ်းမှီဝဲသွားနိုင်ရည်တီအော်ချင်းတော့ဟိုရင်းမရဲ့ဒီကအန်တီမတ်ပန်းနိုင်မယ်ဒါပဲဒါလည်းမပေါ်ဘူးအဲ့ဒီကောင်နေဆင်နွဲ့နေတော်နိုင်ရလေအလကားအတူရောမယ်အဲ့တော့ဒေါ်စုရာဇဝင်ထဲမှာထားခဲ့တော့မယ်ဆိုရဲကောင်းနေဘူးကြည့်လိုက်ပြန်တော့လေရှေ့နေလူလူဘာလူလူဘာကောင်မှမသိဘူးရောင်တော်တော်နဲ့မဲဆော့မှာရက်ထိုင်တော့နေကောင်းတယ်တပည့်နိုင်ငံမှာ